ထောင်းစကိုခုလေးကနေစပြီးတော့ကျွန်တော်YouTube ပေါ်မှာတူတူရီယယ်တင်လာခဲ့တာခုချိန်ဆိုလို့ရှိရင်တော်တော်လေးကိုအောင်မြင်နေတဲ့အနေထားကိုရောက်နေပါပြီ။ဥပမာပြောမယ်ဆိုလို့ရှိရင်ဒီဗီဒီယိုမှာတော့ကျွန်တော်YouTube တူတိုရီယယ်တွေကိုဘယ်လိုလုပ်လဲဆိုတာကိုပြောပြတော့မှာဖြစ်ပါတယ်။ပထမဆုံးလိုအပ်တဲ့အချက်ကတော့အိုင်ဒီယာဖြစ်ပါတယ်။ဘာကိုလုပ်မလဲဆိုတာစဉ်းစားပြီးတဲ့အခါမှာသူ့ကိုရီကော်ဒင်ယူဖို့အတွက်ဆော့ဖ်ဝဲကိုကျွန်တော်ရွေးပန်း။အဲ့တော့ပတ်စံပေးပြီးဝယ်ရတဲ့ကမ်ပီတာရှိတယ်။ပြီးတော့အခမဲ့သုံးလို့ရတဲ့ OBS စတူဒီယိုရှိတယ်။ဒါပေမဲ့ရီကော်ဒင်ဘက်ကတော့ကျွန်တော်ကအလွယ်
တိတ်တိတ်ဆိတ်ဆိတ်နဲ့နိုင်ပါအေးအေးလို့အတန်တလုံးရမယ့်နေရာပေါ့ပြီးသွားတဲ့ခါမှာသူ့ကိုပြန်ပြီးတော့ကျွန်တော် editing လုပ်ပါတယ် editing track ကိုတော့ကျွန်တော်ကကမ်တီရှာကိုတုံးတယ်ဘာဖြစ်လဲဆိုတော့ခိုးတော့ငါဆိုလို့ရှိရင်ကျွန်တော် hit film express ကိုတုံးတယ်ဒါပေမဲ့ဒီကမ်တီရှာထဲမှာပါတဲ့ annotation tools တွေကပို့ပြီးတော့အဆင်ပြေတဲ့အတွက်ပို့ပြီးတော့အဆင်ပြေတဲ့အတွက်ကျွန်တော်ကမ်တီရှာကိုတုံးတာဖြစ်ပါတယ်ပြီးတော့အခုလို recording ယူနေတဲ့အချိန်မှာကျွန်တော် mask ကိုကန်ပြီးတော့ဘာမှမပြောဘဲနဲ့ဟိုးဟိုးရောင်ဒီရောင်ရောင်နေတဲ့အချိန်မှာချောင်းဆိုးတဲ့အချိန်နေနာချီတဲ့အချိန်နေအဲ့ဒါကိုကျွန်တော်ပြန်ပြီးတော့ဖြတ်ထုတ်ပါမယ်ဒါဆိုလို့ရှိရင် editing အပိုင်းက recording ပိုင်းတပိုးပြီးတော့ကြာပါတယ် recording ကအကယ်၍မိနစ်30ရှိရဆိုလို့ရှိရင်သူ့ကိုပြန်ပြီး edit လုပ်ဖို့ဟာတစ်နာရီလောက်ကြာပါတယ်နှစ်ဆနေပါလောက်ကြာပါတယ်ဘာလို့ဆိုတော့ကျွန်တော်တို့ကဒီအကောင်တိမိသားကိုပြန်ပြီးတော့အစဆုံးပြန်ပြီးတော့ကြည့်ရတာဖြစ်ပါတယ်ပြီးတော့ဒီမှာမလို့ edit နေရာတွေကိုဖြတ်ထုတ်ပါတယ်ကြည့်တဲ့လူအတွက်အချိန်ကုန်စင်မဲ့နေရာတွေထပ်ထပ်ပြီးပြောမိတဲ့နေရာတွေကိုပြန်ပြီးတော့ဖြတ်ထုတ်ရတာဖြစ်ပါတယ်အကုန်လုံးပြီးသွားတဲ့အခါမှာနောက်ခံ music ထည့်ဖို့အတွက်ပေါ့အဲ့ဒါကိုတော့ကျွန်တော်က YouTube audio library ကိုတုံးပါတယ်အဲ့ဒါကိုတော့ကိုယ့်ရဲ့ YouTube Creator Studio အောက်မှာ Audio Library ဆိုပြီးတော့ပိုင်လေးတစ်ခုရှိပါတယ်။အဲ့ဒီကနေပြီးတော့သွားပြီးသုံးတာဖြစ်ပါတယ်။တခြား Audio တွေထပ်ဆောင်လို့ရှင်ရင် YouTube မှာ YouTube Audio Library ရဟာတွေက Copyright Free ဖြစ်တယ်လို့ကျွန်တော်အတူပဲသုံးတာဖြစ်ပါတယ်။အဓိကကကိုယ်လုပ်တဲ့ Tutorial ဟာကြည့်တဲ့လူတွေအတွက်တန်ဖိုးတစ်ခုခုအတိတစ်ခုခုပေးဖြစ်တယ်ဆိုတာမျိုးကအဓိကအရေးကြီးဆုံးဖြစ်ပါတယ်။ YouTube မှာ Tutorial လုပ်ဖို့ဆိုတာကအများကြီးခက်ခဲတဲ့ကိစ္စမဟုတ်ဘူး။အလုံးမဲ့ကိုတက်နိုင်တဲ့ကိုတွန်းကျင်တဲ့အပိုင်းလေးတွေကို online ပေါ်မှာဝင်မျှရင်းတဲ့ YouTube channel တစ်ခုကိုတည်ဆောက်လို့ရပါတယ်။အဲဒါကြောင့်အကယ်၍ကို့မှာ YouTube channel တစ်ခုလုပ်ပြီးတော့ tutorial တွေ video တွေတင်ဖို့အတွေးရှိတယ်ဆိုလို့ရှင်တော့အခုချက်ချင်းစပြီးတော့လုပ်တင်ပါတယ်လို့ကျွန်တော်အကြံပေးချင်ပါတယ်။